တိပ္ပံတရား၄ပါးမပွားသူမှာမဂ္ဂင်7ပါးဆော်လွဲသွားပြီးဆော်လွဲသွားတယ်တိပ္ပံတရား၄ပါးဒီလိုဆော်လွဲပွားသူဟာမဂ္ဂင်7ပါးလေးပွားပြီးသားဖြစ်တယ်မပွားသူမှာပမာဒဖြစ်ပြီးတော့ပွားသူမှာအပမာဒဖြစ်ပေါ်အဲဒီကစတင်ပြီးတော့ပြောတော့ပါတယ်စကားလေးတွေကဒီခုနဲ့တစ်ခုပြီးတယ်အားဖြင့်ဆက်နေပြီးတော့နေတာလည်းဒီလိုပဲသိချက်ဖြစ်တဲ့အဓိပ္ပာယ်လေးကျောင်းအားလျော်စွာဖော်ပြပေးရပါတယ်ဒီနေ့ကရှောင်ပေါ်ရာတွေပါဆောင်ပေါ်ရာတွေပါဆိုတာပေါ့ရှောင်ပေါ်ရာတွေကတော့သူစိတ်တရားတွေပါပဲဆောင်ပေါ်ရာကတော့သူစိတ်တရားတွေပါပဲဒါပါပဲအဲဒီသူစိတ်တရားတွေရှောင်ရှားဖို့မိလျောပောစပြည့်ွက်လေဟင်းလက်ဟင်းတာပမာဒအဲဒါတွေရှောင်ရှားဖို့မပြည့်ွက်မလေဟင်းတာအပမာဒဆိုတာပါလေအဲဒါလေးကိုပြောသွားပါတယ်မင်းဒါဟာသိအရေးကြီးပါတယ်လူသားပြည်သားဖို့ရအတွက်ပထမဆုံးကြောင်ပွဲနဲ့ဆောင်ပွဲခြေကနားလျက်အဲဒီဆောင်ပွဲတွေဟာမုန်းတိရရှားစရာကြီးကြောက်စရာကြီးဒါတွေကျွလို့လို့ရှိရင်မကောင်းကျိုးတွေဟာလည်းပဲညိုစရာကြောက်စရာတွေပဲဆိုတော့ဒီသိရှိပြီးတော့ညွန်တတ်ကြောက်တတ်ပြီဆိုရင်ရှောင်တော့တာပါပဲသူစိတ်တရားတွေဟာကောင်းကျိုးပြုတဲ့တရားတွေပဲလို့ကြိုသိထားရင်တတ္တတရားတွေဖြစ်ပွားပြီးတော့အဲဒါတွေကိုဒီကန်းစားပြီးတော့ပွားများဖို့ရမလေခင်းတော့ပါဘူးသူတို့လည်းပဲလေခင်းလို့ရှိရင်လည်းဒါလည်းပမာဒနဲ့ဖြစ်တာပါမလေခင်းလို့ရှိရင်တော့အပမာဒဆိုတာဒါတော့လွယ်လွယ်လေးပါပဲဒါမင်းရဲ့အခြေခံထားပြီးတော့ပြောတော့ပါတယ်ဒါတော့အခြေခံနားလည်တယ်ဆိုလို့ရှိရင်ရှင်းလက်ရှင်းသုံးမယ်ဆိုရင်လူပိတတ်တော့ပါWe've been discussing the practice of the Four Noble Truths, for the Satipatthana, mindfulness, practice of mindfulness. Whoever does not practice Satipatthana will be deviated from the practice of the noble path of 8 constituents, which amounts to pamada. On the other hand, whoever practices Satipatthana to the full extent will be tantamount to practicing or accomplishing the noble path of 8 constituents, which means which leads to apamada, diligence or vigilance. This subject is discussed because they are related. That's why we also discussed what are things to abstain and what are things to be observed. Things to be abstained are the 10 kinds of immoral deeds, ducharita in Pali. And things to be observed are sucharita, moral deeds or wholesome deeds, which are also of 10 kinds. If one fails to abstain from these 10 ducharitas and moral deeds, then one will be pamada. If one does not fail to abstain from these 10 immoral deeds, because one is diligent or vigilant, this
will be tantamount to apamara. This is very important. In order to be a real good human being, understanding them, first of all, one has to understand what are to be abstained, what are to be observed, and then undertake the practice. Knowing that the immoral deeds are despicable, fearful, one abstains from them. And also one should know that the consequences of such immoral deeds are unwholesome, despicable. One should despise it, one should detest it, one should be afraid of it. Then one should abstain from committing these things. As for sucharitas, moral deeds, they bring about wholesome consequences, and having faith in it, we undertake this practice. Then, if we fail, we will be pamada, and if we do not fail, we will be apamada. As simple as that. If one understands this basically and undertake the practice, then one will be a real good person. ကျင့်ကံများမှာတော့ဒီပမာဒအပမာဒဟာအမျိုးအစားပေါင်းဘယ်လောက်ရှိတယ်ဆိုတာတော့ခွဲခြားပြီးတော့ကဏ္ဍနဲ့ပြထားတာတော့မရှိပါဘူးဒါပေမဲ့လို့ဘုရားမိန့်မှာကျစကားအသွားလာတွေထောက်လို့ရှိရင်၃စားလောက်ရှိပါတယ်၃စားဆိုတာကအကျဉ်းစားအလတ်စားအနိစားပေါ့ပမာဒဟာလည်းပဲအကျဉ်းစားအလတ်စားအနိစားရှိတယ်လို့အပမာဒဟာလည်းပဲအကျဉ်းစားအလတ်စားအနိစားရှိပါတယ်အဲ့ဒီတွေကပမာဒအကျဉ်းစားဆိုတာကတော့ရှောင်တဲ့ဒီစိတ်တရားတွေကိုရှောင်ဖို့ရတာဝန်တရားရှိပါလေရဲ့လက်ရှင်းပြက်ွက်သွားလို့ရှိရင်ဒါကျိုးတရားမေ့တယ်ခေါ်တာပဲပုတ်စားတယ်ခေါ်တာပဲအဲ့ဒါပမာဒပဲတခုခိုးခုမိစ္ဆာသရကာမဟုလိမ်ဟုဉာဏ်တိုက်ဟုဉာဏ်တဏ္ဍာရိုင်းကြကြပြောဆိုဆက်ဆံဟုနှိမ့်မဲ့တဲ့စကားတွေပြောဆိုမှုသူတော်ဘာပစ္စည်းအပိုင်ရှိမတရားအပိုင်ရှိလို့ဟုသူတော်ဘာပစ္စည်းရှင်းစေလို့ဟုနဲ့ကောင်းလာကြည့်လဲကောင်းကျိုးမရဆိုးလာကြည့်လဲဆိုးရမရအယူဆလွဲမှာဟုဒါတွေပေါ့ကိုယ်နှုတ်စိတ်သုံးမျိုးလုံးဆိုင်ရာပေါ့ရိုင်းဆိုင်ကျမ်းသာပြီးတော့ပူလောင်ဆက်စုပ်ဖွယ်ရဖြစ်တဲ့ဒုက္ခိတတရားတွေပေါ့ဒါတွေညွှန်ရှာမုန်းတိတရားတွေပဲကြောက်ကြတွေပဲဆိုပြီးတော့ပေါ့ကျိုးတည်ပြီးတော့လည်းမသိဘူးသိရင်လည်းပဲလက်တွေ့ကြကြအဲ့ဒါတွေကိုယုံမုန်းဆက်စုပ်ကြောက်ပြီးတော့စိတ်ဥဒ္ဒပါတိရှိပြီးတော့မရှောင်ဘူးဆိုလို့ရှိရင်တော့ပမာဒအကျဉ်းစားဖြစ်သွားတာဒီပမာဒအကျဉ်းစားဖြစ်တယ်လို့အဲ့ဒါတွေကိုရှောင်နိုင်လို့ရှိရင်တော့အပမာဒအကျဉ်းစားလို့ဆိုမှာပါပဲရှောင်ွယ်ချက်ရှောင်ဖို့အတွက်ပြည့်ွက်ပါကပမာဒဆိုတာမြန်မာဘုလေးနဲ့ဆိုတော့နားလည်ထားရင်လွယ်လွယ်လေးပါကောင်းပါတယ်ရှောင်ွယ်ချက်ရှောင်ဖို့အတွက်မပြည့်ွက်ပါကအပမာဒဒီသဘောကလေးရထားတယ်ဆိုရင်ပမာဒအကျဉ်းစားဟာဒါခေါ်တကူဆိုတာပေါ့လေရှင်းရှင်းလေးမတွေ့မဆရပဲနဲ့လွယ်လွယ်နဲ့နားလည်သွားနိုင်ပါတယ် In the text are mentioned these two things, pamada and apamada, but it does not be mentioned how many kinds of pamada and apamada are there in numbers. However,
according to the Buddha's discourses, there are roughly 3 kinds, namely gross, medium and refined, both for pamada and apamada. As for gross form of pamada, negligence, not abstaining what should be abstained, namely not abstaining from committing or observing, or not abstaining from ducharitas, immoral deeds, failing to abstain from immoral deeds, forgetting them, neglecting them, such as killing, stealing, sexual misconduct, lying, malicious talk, harsh speech, meaningless talk, covetousness, ill will, wrong view. Wrong view, not believing good, that good begets good and bad begets bad, karma and karma result. So that one's physical, verbal, mental behaviors become wild and violent, and one does not detest or fear ducharitas, immoral deeds, not knowing them in advance that they are unwholesome, and even if one knows, one does not practice with the concept of hiri ottappa, moral shame, moral fear, or spiritual shame, spiritual fear. Such is the gross form of pamada. Conversely, if one abstains from doing these immoral deeds, then one is said to be apamada, diligence, vigilance. This is gross form of apamada. As simple as that. If you can just remember, failing is pamada, or negligence is pamada, and diligence or vigilance is apamada. ရှောင်ရှားတဲ့ချက်တွေကိုရှောင်ရှားဖို့လိုသလိုဆောင်းပွားလိုက်လာတဲ့အရာတွေလည်းပဲအမြဲမပြတ်ဆောင်းပွားလိုက်လာဒါလည်းပဲတာဝန်ရှိတာပါပဲကျွလုံကြီးကြုံပါလေတဲ့မကျွလုံမဲနဲ့ရှောင်လိုက်တယ်ဆိုလို့ရှိရင်မကျွလုံမဲနဲ့နေလိုက်တယ်ဆိုရင်ကိုယ်လည်းပဲသိက္ခာမကျသူတစ်ပါးလည်းပဲမထိခိုက်အလုံးကောင်းတဲ့အလုပ်ပဲအဲ့ဒါလိုအလေးထားလေးတွေဟာတစ်ခါချောင်းတစ်ခါချောင်းအခါခါချောင်းပါများလို့ရှိရင်အလေးထားကောင်းလေးတွေဖြစ်သွားတာပဲအဲ့ဒါလိုစုဆောင်းထားတဲ့အလေးထားကောင်းလေးတွေလည်းပဲမပြတ်ဖို့ရာအတွက်ဆက်လက်ထိန်းသိမ်းဖို့ဒါဟိုတရားရှိပါတယ်ဆက်လက်ထိန်းသိမ်းနိုင်လေကိုမှလူအကျင့်သိက္ခာတွေတက်နေပြီပဲသူတစ်ပါးလည်းပဲကိုယ့်အတွက်နဲ့တက်တာလေးတွေပဲအဲ့ဒါလည်းပဲဆောင်ဝဲအချက်ကိုလည်းပဲဆက်လက်ပြီးတော့ဆောင်ဖို့စက္ခစက္ခရှောင်ကျင်ဖို့ဒါလေးလည်းလိုတာပါပဲစက္ခစက္ခရှောင်ကျင်ဖို့လည်းပဲအရေးကြီးတဲ့လူမှုတရားတစ်ခုပါပဲအဲဒီလူမှုတရားတစ်ခုကိုအရေးကြီးတဲ့လူမှုအခြေခံကြတဲ့လူမှုတရားကိုမပြတ်မကွက်ဖဲနဲ့ပေါ့လေမပေါ့ဆပဲနဲ့ဆက်လက်ပြီးတော့မလင်ဟင်းရအောင်မလင်ရအောင်မပြတ်ကွက်ရအောင်ပေါ့လေကောင်းတဲ့အလေးထားလေးတွေဆက်ပြီးတော့သတိထားနေတာလေကောင်းပါလေသတိမထားနိုင်ရင်အပမာဒသတိထားနိုင်လို့ရှိရင်အပမာဒဆောင်းပွဲချက်ဆောင်းဖို့အတွက်ပြည့်ကွက်ပါကပမာဒဆောင်းပွဲချက်ဆောင်းဖို့အတွက်မပြည့်ကွက်ပါကအပမာဒဒီလိုလည်းပဲကြည့်လို့ရပါတယ်ဒီမှာ We have human responsibility to abstain from what should be abstained and observe what should be observed. Even when we are confronted with a situation where we are just thrown into a situation where we might commit some immoral deeds, then we purposely abstain from committing this immoral deed. Then
one will not be defiled, at the same time others will not be harmed. Such is a good practice. If we do the practice once, twice, thrice, many times, then it becomes a good habit, and we should accumulate such habits into a good practice. We are duty bound to observe this duty, and we should sustain this practice. As much as we sustain, we are uplifting ourselves. At the same time, others are saved, others are safeguarded. So we need to observe what should be observed, and if we continue to do that, make it a good habit, this becomes the basic human duty. Not failing to observe what should be observed, not failing to neglect what should be observed, then it becomes a good habit. We have to be mindful of that, careful of that. That will be apamada, and if we do not do that, it will be pamada. So to remember is to simply remember is when it comes to abstaining, what should we abstain? If we are diligent, if we are diligent in abstaining, then it will be apamada, and if we are negligent, this will be pamada. And when it comes to observing, if we do not fail to observe what should be observed, then it will be apamada, and if we fail or neglect or forget to observe what should be observed, this will be pamada. ကျင့်ကြံများမှာတရုပ်ပြထားတာတော့ပမာဒဆိုတာစိတ်တတဝဋ္ဌကောဝဋ္ဌကနုပ္ပဒါနံပမာရောလို့ကြားပါတယ်စိတ်တတမိမိရဲ့စိတ်ကိုဝဋ္ဌကောစွန့်လွတ်ထားခြင်းခွင့်လွတ်ထားခြင်းလွတ်လပ်ခွင့်ပေးထားခြင်းဖြစ်ခြင်းဖြစ်တော့ဟာဆိုလို့မျိုးပေါ့အထိတ်ချုပ်နည်းနည်းမှမရှိပဲနဲ့လွတ်လပ်ခွင့်ပေးထားတာပေါ့လေတခါလုံးမှားလို့ဖြစ်ရင်ပရိတရားနဲ့တောင်းကဖြစ်ပြီးတော့မသိဘူးဆိုပြီးတော့သိသိရမယ်အစားမသိသိတော့ဘဲနဲ့ပေါ့လေဆက်လက်ပြီးတော့စိတ်အလိုကျတွတ်ထားတာလေမှားပြီးမှားတာပေါ့လေဝတ္တကနုပ္ပဒါနဆိုတာအဲ့ဒါလို့စိတ်အလိုကျတွတ်ထားရေးမှာခွင့်ပေးထားတာခွင့်လွှတ်ထားတာလွတ်လပ်ခွင့်ပေးထားတာပေါ့လေတခါမှတတိနဲ့ပြန်ပြီးတော့သိသိရမယ်ဆိုမသိသိပဲနဲ့ဖြစ်ချင်ဖြစ်တော့ဆိုပြီးတော့လွတ်လပ်ခွင့်ပေးထားတာအဲ့ဒါကိုပဲပမာဒလို့ဒီလိုပြုဖို့ထားပါတယ်ဘယ်မှာစိတ်ကိုလွတ်ထားတာလို့စိတ်လိုကြခွင့်လွတ်ထားတာလို့ဆိုလွတ်လပ်ခွင့်ပေးထားတာလို့ဆိုတော့ကာယတုစရိတေဝဟောရှိဒုက္ခရိတေဝမနောဒုက္ခရိတေဝစိတ်တသဝစေကောဝစေကနုပ္ပဒါနကာယတုစရိ3ပါးဟောရှိတုစရိ4ပါးနဲ့မနောဒုစရိ3ပါးပုစုအနေအချင်းတုစရိ3မျိုးပေါ့လေတုစရိ3ပါးဒီအတွက်အဖြစ်ဆိုလို့ရှိရင်တော့10ပါးပေါ့အဲ့ဒါမှာစိတ်လွတ်ထားလိုက်တာတခါတလေတမ်းပြီးခိုးပြီးတော့လေတော့အဲ့ဒီခါမျိုးကတတိနဲ့ပြန်ပြီးတော့သိစေရမှာဒါမတော်ဘူးဆိုတာပေါ့လေချက်စရာကြီးကြောက်စရာတွေပဲဆိုတာမသိတဲ့လုပ်သူပဲဆိုတာတတိယပြီးတော့မသိရှိတော့ပဲနဲ့လွတ်လပ်ခွင့်တခါတည်းဆက်ပေးထားလိုက်တာပေါ့လေအဲ့ဒါလို့ဆိုလို့ရှိရင်ဒါသူ့ဝတရားကြီးပြက်ကွက်သွားပြီအဲ့ဒါကတော့ကျမ်းစာပမာဒလို့ဆိုတာပါပဲသူစိတ်3ပါးစိတ်လိုကြလွတ်ထားခြင်းလက်ပမာဒအဲ့ဒီစိတ်3ပါးမှာစိတ်လိုကြလွတ်ထားပဲနဲ့မမှားရအောင်ထိနေတခါလေးမှားသွားပြီဆိုလို့ရှိရင်လည်းနောက်ထပ်ဒီလိုလားဒီမမှားရအောင်လည်းပဲစိတ်လိုကြလွတ်မထားဘူးတတ်နိုင်ဆုံးစိတ်ကိုထိချုပ်ထိချုပ်လို့ရှိရင်တော့အပ္ပမဒခေါ်တာပါလေ
အဲ့ဒါလိုခွဲခြားပြီးတော့ဘုရားမြတ်စွာဘုရားဟောထားပါတယ် In the text is given this saying, indulging oneself, leaving the mind uncontrolled, not even a small amount, as regards these unwholesome deeds. Suppose you make a small mistake once, and instead of having a sense of urgency with fear, you still go on doing it, committing mistakes one after another without restraint, leaving the mind uncontrolled. This is pamada. Where does the mind where does one indulge oneself, or in which aspect is one's mind uncontrolled? In respect of the Dojaritas, 3 physical immoral deeds, 4 verbal immoral deeds, and 3 mental immoral deeds, altogether 10. So one does not, instead of restraining oneself, one's mind is not controlled, one does not control oneself in respect of these immoral deeds. If at times one may commit something, for instance killing, and if one does not practice the restraint of this immoral deed without any shame and fear, then this is the gross form of pamada. You are failing in a human duty towards the society. On the other hand, if you practice restraint, controlling yourself, not indulging yourself, and even if you make one mistake at one time, you restrain yourself, you remember it with a sense of urgency, and you correct yourself and practice the restraint, then this will be apamada. This is what the Buddha has said. ပမာဒကတော့စိတ်အထိန်ချုပ်ဝင်ရှိတော့တစ်ဖက်သားပုဂ္ဂိုလ်အကူအညီပေးရမယ်တရားတွေချုပ်တယ်ပြီးတော့လူကျူးတယ်စော်ကားတယ်ဒုက္ခပေးတယ်ဆိုတဲ့သဘောတရားပြီးတော့အဲ့ဒါမတော်တဲ့အလုပ်မုန်းတိယုံရှားစရာကောင်းတဲ့အလုပ်ပဲလို့သိရှိပြီးတော့ကိုယ်တိတ်ခါကိုထိန်းတယ်တစ်ဖက်သားပုဂ္ဂိုလ်ရဲ့ညှာတာထောက်ထားပြီးတော့ဗောလေသူတို့တရားမပြည့်ရအောင်လို့ထိန်းချုပ်လိုက်တယ်ဆိုလို့ရှိရင်တစ်ဖက်သားပုဂ္ဂိုလ်ကိုလည်းပဲအရှိအကြောက်ရှိပြီးတော့တစ်ဖက်သားပုဂ္ဂိုလ်လည်းပဲညှာတာထောက်ထားရရောက်သွားတာပါပဲဆိုပမာဒကလူကျူးစော်ကားတဲ့သဘောဆောင်ပြီးတော့အပမာဒကတော့ညှာတာထောက်ထားတဲ့သဘောဆောင်ပါတယ်လို့ Again, the difference between pamada and apamada. As for pamada, one does not control oneself, leaving the mind uncontrolled, unrestrained, then failing in the duty towards the society. Instead of helping others, you're harming others. On the other hand, knowing that such things are despicable, you restrain yourself, control yourself so that you are not defiled. Then at the same time others also will be safeguarded. It amounts to sympathetic feeling towards others, in which case you are sustaining the human responsibility, human duty with the practice of moral shame and moral fear. So you practice moral shame and moral fear towards yourself with being ashamed and fearful of doing unwholesome things. You restrain yourself. At the same time, you are
safeguarding others. In short, if you commit unwholesome deeds, then this will be pamada, and if you have sympathetic feeling and practice of restraint, this is apamada. ဒါကတော့ကျမ်းစာပမာဒနဲ့အပမာဒဖြစ်ပုံပါပဲဒါအလတ်စပမာဒအပမာဒဖြစ်ပုံကတော့ကာမဂုဏ်နဲ့ပတ်သက်ပါတယ်ပစ္စတုဟာကာမကုနေတုစိတ်တတဝဇ္ဇကောနုပ္ပဒါနာကာမဂုဏ်၅ပါးဆိုတာဒါတော့မြင်အာယုကာမဂုဏ်အကြာအာယုကာမဂုဏ်အနတ်အာယုကာမဂုဏ်အယတအာယုကာမဂုဏ်နဲ့အထိတွေ့အာယုကာမဂုဏ်၅ပါးရှိပါတယ်ဒီကတော့ကိုယ်စိတ်ကြိုက်ဖြစ်တဲ့ဉာဏ်နိုးတဲ့ချစ်ခင်စရာကောင်းတဲ့အလေးပြုရတဲ့အဆင်းအတန်အနတ်အယတအထိတွေ့ပါလိမ့်မယ်အဲ့ဒါကြီးပါဠိလိုကာမကုဏလို့ခေါ်ပါတယ်လူကျင်စရာလည်းဖြစ်တယ်အဲ့ဒီလူကျင်စရာတွေလူကြီးမဲ့မောကြတော့လူကျင်စရာအရာဝတ္ထုတွေကမဲ့မောတဲ့ပုဂ္ဂိုလ်ကိုမလွတ်ရအောင်လို့နှုတ်ဖွဲ့ထားတယ်လည်းဖြစ်တာမလို့ကုဏလို့လည်းခေါ်တယ်လူကျင်ပွယ်ရလူလာတဲ့ပုဂ္ဂိုလ်တွေကိုနှုတ်ဖွဲ့ကြောင်းနှုတ်ဖွဲ့တတ်တဲ့တရားဟုတ်တယ်စိတ်ဆရာကြီးအာယုံတွေမှာကပ်ပြီဆိုလို့ရှိရင်အဲ့ဒီအာယုံကကြိုက်နေတဲ့ပုဂ္ဂိုလ်ကိုခွာလို့မရအောင်ခါတဲ့သူကတော့ဖွက်တုတ်ချီထားတော့ပဲဒီမှာအဲ့လိုသဘောရှိပါတယ်ဒီအဲ့ဒါပါဠိလိုကာမကုဏလို့ခေါ်ပါတယ် Such is the gross form of pamada and apamada. Now we come to the medium form of pamada and apamada. It is concerned with sensual pleasures, kama guna. There are 5 chords of sensual pleasures. Objects of seeing, visible objects, objects of hearing, objects, the taste, objects of taste, and objects of smell, then tangible objects, objects of touch, which are desirable objects, known as kama guna. Since the desirable objects tend to bind the person who desires them, it is known as guna. It is binding, tying up. It is quite correct. When one desires something, this becomes an object of passion, and this object tends to bind the person concerned. Hence the name kama guna. အစင်းလေးမြင်လို့အစင်းလေးကြိုက်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီအစင်းလေးကမခွာကျင်တော့ကိုမဲ့မောတဲ့ကိုကြိုက်တဲ့အစင်းလေးကမခွာကျင်တော့သူကမဲ့မောနေတာမဲ့မောနေတော့ဟိုအစင်းကလည်းကောင်းရင်ကောင်းသလောက်မလို့ရအောင်တုံ့နှောင်ထားတာအတန်ကြိုက်တဲ့ပုဂ္ဂိုလ်ကလည်းအတန်လေးပါဆွဲနေတော့အဲ့ဒီအတန်လေးကသူ့တုံ့နှောင်ထားတာအနတ်ကြိုက်တဲ့ပုဂ္ဂိုလ်ကလည်းပဲအနတ်အာယောကနေပြီးတော့သူ့ကိုတုတ်ချီထားတော့အရသာကြိုက်တဲ့ပုဂ္ဂိုလ်ကလည်းပဲအရသာဆွဲနေတော့အဲ့ဒီအရသာတုတ်နှောင်ထားအတွေ့အထိကြိုက်တဲ့ပုဂ္ဂိုလ်ကလည်းပဲအတွေ့အထိအာယုံကနေပြီးတော့အဲ့ဒီတွေ့အထိမမောတဲ့ပုဂ္ဂိုလ်ကိုမလို့ရအောင်တုံ့နှောင်ထားတယ်ဆိုတာကိုယ်တွေနဲ့ဆက်ဆက်ပြီးတော့ခြေပါလိမ့်မယ်။ဒါကကာမကုဏရဲ့အတိတ်ပဲပါပဲဒီမှာ။ဆိုတော့ဒီနေရာဌာနမှာကာမကုဏမှာဘောဒီကာမအရာနှမျိုးခွဲထားတာရှိပါတယ်။ဝတ္ထုကာမနဲ့ကိလေသာကာမဆိုတာဝတ္ထုကာမဆိုတာကလိုချင်စရာမမောစရာဝတ္ထုကာမခုနအမြင်ကောင်းကြားကောင်းနားကောင်းရတာပေါ့အထီးကြီးကောင်းဒါလူကျင်စရာမမောစရာပေါ့အဲဒါဝတ္ထုကာမလို့ခေါ်ပါတယ်လူကျင်မှုတဏှာကိုတော့ကိလေသာကာမလို့ခေါ်ပါတယ်ဒီမှာလူကျင်စရာနဲ့လူကျင်တာနှစ်မျိုးပေါ့ဒီမှာကွာပါတယ်
သူတုံနှောင်ထားတာကတော့လူကျင်စရာအာယုံလည်းတုံနှောင်ထားတာသူကလူကျင်ပြီဆိုလို့ရှိရင်လူကျင်စရာအာယုံကလူကျင်သူကိုအဲ့ဒီအာယုံကမလွတ်ရအောင်တုံနှောင်ထားတယ်ဆိုတာကိုယ်အဖြစ်နဲ့ပေါ့လေတွေးဆကြည့်ပေါ့တွေးဆကြည့်လို့ရှိရင်လူကျင်စရာနဲ့လူကျင်တာကိုယ်ပြီးတော့ပေါ့လေလူကျင်စရာတွေကိုယ်ကလူကျင်လို့လူကျင်စရာကကိုယ့်ကိုမလွတ်ရအောင်လို့ဒီခါရတဲ့မှာတုံနှောင်ထားတယ်ဆိုတာပေါ့လေပေါ်လာပါပါပဲ When one sees a visible object, especially a desirable one, attractive one, then one tends to want it, want to get it, or want to see it, and one does not wish to go away, get away from this visible object. One will go on wanting to see it. As much as this visible object is attractive, then one will be more and more desirous. The same goes with sound or the voice. When the sound of the voice is desirable, pleasant, and attractive, it is bound to bind the hearer or the listener. Same thing with the smell. It can, if the smell is good, as much as the smell is good, it can bind the person who likes this smell. And when it comes to taste, as the food is tasty, as much as the food is tasty, then this will always desire, and this will bind the person who desires it. And also the tangible object, the thing which touches the body, as much as this tangible object is attractive and desirable, it will bind that person. It will be attracted to the person, so that the person will not wish to go without it, to get away from it. You can imagine it from your own personal experience. Such is the meaning of Kama Guna. Again, Kama Guna is of two kinds. Kama is of two kinds, namely Vatu Kama and Kilesa Kama. Vatu Kama, objective defilement, something which is desirable, such as a pleasant visible object, a beautiful visible object, a pleasant smell, and so on. These things are known as Vatu Kama, objective defilement. And we have this Kilesa Kama, subjective defilement, is Tajna, wanting it, desiring it. So this Vatu Kama tends to bind the person, become attractive, tends to attract that person who desires this Vatu Kama. So this also you can imagine from your own personal experience. ရသုံးစကားနဲ့ပြောလို့ရှိရင်ချစ်ခင်စရာမျက်နှာစရာမမောစရာကောင်းတဲ့မြင်ကွဲလေးတွေကိုမြင်ကျင်တာဟောကြည့်ကျင်တာမြင်ကျင်တာနားထောင်ကျင်တာပြီးတော့ရှူကျင်ရှိုက်ကျင်တာရတာကောင်းလေးတွေစားကျင်တာထိတွေ့ကောင်းလေးတွေထိတွေ့ကျင်တာဟောဒီမှာအဲဒါကဟာကိရိစာကာမခေါ်တာပါပဲဒီမှာလူရင်းနေမဟုတ်ဘူးအဲဒါစိတ်ကြိုက်ကာမဂုဏ်အာယုန်တွေမြင်ကြနာစာထိတွေ့ရပြီဆိုလို့ရှိရင်ပြောလို့ရွှဲလို့နေရာထိုင်ရတာကောင်းလို့ချမ်းသာလို့အဲ့ဒါကိုတော့ကာမကုဏသုခလို့ခေါ်ပါတယ်အတူကောက်ဆိုလို့ရှိရင်ကာမသုခလို့လည်းခေါ်ပါတယ်ကာမချမ်းသာတဏှိကာမဂုဏ်ချမ်းသာလို့ဆိုပါတယ် To make it simple, when it comes to a desirable object, one will wish to see it if it's a visible object. One will wish to smell it if it's a desirable odor. One will wish to listen to it if it's a desirable sound or voice. One will wish to taste it or eat it if it's a tasty object.
and one will wish to touch it if it's a desirable, tangible object. And this is kilesa, kama, subjective defilement. And when it comes to this sense pleasures, sense objects, 5 causes of sense pleasure or sense objects, when one enjoys such things, then there's a sense of well-being and happiness, and such is kama guna sukha or kama sukha, sense pleasures, happiness of sense. တချို့ပုဂ္ဂိုလ်တွေကဒုစရိုက်တရားတွေကိုရှောင်ရှားရေးမှာတာဝန်တရားမပြုတ်ခဲ့ကြပြီမယ်လို့ကာမဂုဏ်ခံစားရတော့စိတ်လိုကြထုတ်ထားကြပါတယ်။ဘာဖြစ်လို့လဲဆိုတော့ကာမဘုံသားပြီးပေါ့လေ။ကာမဘုံထဲမှာလာရောက်ပြီးတော့จิตစားရတာဖြစ်တော့ကာမတဏှာရဲ့အလိုကြပေါ့လေ။ဖြစ်ရတာကိုကောင်းတာတွေမြင်ကြားရင်နာရင်စားရင်ဖြစ်ပြီးကောင်းတဲ့ကောင်းတာတွေလည်းမြင်ကြားနာစားဖြစ်ပြီးကောင်းပြီဆိုတဲ့ဟာလေးတွေလည်းမြင်လိုက်ကြားရင်နာရင်စားရင်ဖြစ်ပြီးဘဝတွေအားရတယ်ကျင့်တတ်တယ်တင်းနေတယ်မရှိပါဘူးလားအဲ့ဒါနဲ့ပဲအချိန်ကုန်သွားတာပဲခင်ဗျာအဲ့ဒါနဲ့ပဲပြီးသိအောင်ကောင်းသီလောက်အောင်ကောင်းပြီးတော့ပျော်ကြတာပါပဲအဲ့ဒီလိုကာမဂုဏ်အာယုန်တွေပေါ်မှာစိတ်လွတ်ထားတာတတိနဲ့ပြန်ပြီးတော့သိသိရမှမသိပဲနဲ့ဆက်ဆက်ပြီးတော့လွတ်လပ်ခွင့်ပေးထားတာအဲဒီလိုလွတ်လပ်ခွင့်ပေးထားတဲ့အခါမှာချို့ချံတဲ့အလုပ်ကကောင်းတဲ့အလုပ်တန်ရှင်းတဲ့အလုပ်ကုသိုလ်အလုပ်ဆိုတာအဲ့ဒါဒီမိတ်သွားပြီပေါ့အဲ့ဒါဒီလေဟင်းသွားပြီပေါ့အဲ့ဒါဒီပြက်ကွက်သွားပြီပေါ့ချိုးချနိုင်လေကောင်းလေဆိုတာပေါ့လေအဲ့ဒါဒီလေဟင်းသွားပြီပေါ့ဟိုထဲမှာပဲနေမွန်းသွားတာဘုရားဒါဒီလေဟင်းသွားတာပါအဲ့ဒါကိုပဲပမာဒလို့ခေါ်တာပါပဲအဲ့တော့ဒုစရိုက်တရားတွေမှာခုနဟိုလေဟင်းတယ်လို့ပေါ့လေသူကလည်းပဲဓမ္မကောင်းလို့အာယုဒီပေါ်မှာလည်းပဲစိတ်လိုကြလှုပ်ထားပြီးတော့ချုပ်ကြတယ်လို့ကောင်းမှမသိတော့အဲဒီပေါ်မှာပဲကောင်းတဲ့အလုပ်တွေတန်ရှင်းတဲ့အလုပ်တွေပေါ့လေစိတ်ွက်နေရင်သွားတာပမာဒဖြစ်သွားတာချုပ်ကြတယ်လို့ချုပ်ကြပြီဆိုလို့ရှိရင်တော့အပမာဒဖြစ်တာပါ As for some people, though they do not fail to abstain from debauchery, immoral deeds, committing immoral deeds, when it comes to sensual pleasures, 5 causes of sensual pleasures, kama guna, they leave their mind uncontrolled, they indulge in them, in sensual pleasures. For them, as sentient beings, they consider this as natural to enjoy sense objects with kama tanha, attachment, wishing to see good things, pleasurable objects, wishing to hear pleasant sound, and so on, and wishing to see better and better visible object, more and more beautiful object, more and more pleasant sound, listening to more and more pleasant sound, and so on, in an insatiable manner, so that they don't get satisfied. And in this way, they while their time, they spend their life by enjoying these 5 causes of sensual pleasures, leaving their mind uncontrolled, indulging in them, not knowing how to practice the restraint with mindfulness, leaving the mind uncontrolled, not knowing that restraint is good, not realizing that restraint is purity, restraint is kusala, wholesome, forgetting them. As much as one forgets, one will fail to practice the restraint
the restraint, excuse me. And this is pamara. As much as one fails or neglects, one fails to abstain from debauchery with mindfulness, one also forgets or fails or neglects to practice the restraint of one's own mind as regards the five causes of sensual pleasures, such as failing, negligence, and pamara. If one practices the restraint as much as one can, then this will be apamara. ဒီတစ်ဖြစ်ယဟန်တော်တွေယောဂီတွေဆိုလို့ရှိရင်ရသမျှလေးနဲ့တင်းနေတတ်လို့ရှိရင်စံတုတ်တိခေါ်တာပဲတင်းနေနဲ့ကျင့်တတ်တဲ့အားရနေတော့လေဒီမှာရသမျှလေးနဲ့အဲ့ဒီတင်းနေမှုဟာမြတ်သောဥစ္စာလို့ဒီလိုဆိုထားပါတယ်ဒီမှာမတင်းနေရင်တော့မဝဘူးဆိုလို့ရှိရင်တော့အလိုပြည့်တယ်ရှိတယ်မဟုတ်တော့အလိုပြည့်တယ်ကိုမရှိတော့ရလေလိုလေဆိုတာပေါ့အဲ့လိုဖြစ်တာဒီတော့ကာမဂုဏ်အာယုံမှာစိတ်အလိုကျလွတ်ထားသမျှတော့ရလေလိုလေဆိုတာတစ်မျိုးပြီးတစ်မျိုးရိုးသွားလို့ရှိရင်နောက်တစ်မျိုးအဆန်းကြီးလိုက်ပြီးတော့ရှာတော့တာပဲဒီမှာဒါဒီချက်ပြောရမယ်ဆိုအများကြီးပြောကြရှိပါတယ်အဲ့ဒီလိုဆိုလို့ရှိရင်မိမိတဏ္ဍာမှာရှိနေတဲ့ကိလေသာကာမဟာကိလေသာကာမမကင်းတဲ့ပုဂ္ဂိုလ်ကိုအမြဲတမ်းရအောင်ကျွန်းတဖွဲပေါ့လေရှာခိုင်းနေတော့တာပဲရှာဆိုတာတခြားနဲ့ရှာနေတာပဲအဲ့ဒါကိုဘုရားမြတ်စွာကဥနောလောကောအတ္တိတောတဏှာတာတော်လောကောသူယောကိုပါတတ္တဝါပေါင်းဒီတဏှာသမားတွေပေါ့ကာမသမားတွေကိုပြောတာပါအတ္တိတောရသမျှနဲ့မတည်နိုင်မဝနိုင်ပြီမကျေနပ်နိုင်ပြီဖြစ်၍ဥနောအလိုဆန္ဒမပြေပါလိုနေတာပဲဘယ်လောက်ပဲဖြစ်ဖြစ်မပြေဘူးတဏှာတာတော့လူချင်းတတ်မဲ့ဆာလောင်မှုတဏှာရဲ့ကြီးကျုံတစ်ဖွဲ့ရှိ၏လို့ဆိုရတယ်တော့တဏှာရဲ့ကြီးကျုံတစ်ဖွဲ့ရှိရတယ်ဆိုလို့ရှိရင်ချိုးချတဲ့သဘောကမရှိတော့ကာမဂုဏ်ထဲမှာပဲနစ်မိုးပြီးတော့ဒါနဲ့ပဲရင်မိုးပြီးတော့ဒါနဲ့အချင်းကုန်ပြီးပြေးသိအောင်ကောင်းသေးလောက်အောင်ကောင်းတာနဲ့ပဲပြီးရတာပါပဲတော့ဒီတော့ချိုးချနိုင်ဖို့အရေးကြီးပါတယ်အထူးသဖြင့်ကိုယ်မပိုင်ဆိုင်တဲ့ကာမဂုဏ်တွေမှာချိုးချနိုင်လို့ရှိရင်ကိုယ်ကောင်းတယ်ကိုယ်ပိုင်ဆိုင်တဲ့ဟာပဲဖြစ်စီစိတ်လိုကြအလွန်မထားပဲနဲ့ထိမ့်ချုပ်ဖို့သိအရေးကြီးပါတယ်မထိန်ချုပ်နိုင်ဘူးဆိုလို့ရှိရင်တော့ဒီချမ်းသာပဲရမှာပဲကာမဂုဏ်ချမ်းသာတဲ့အစာပေါင်းမြတ်စွာသာတဲ့အေးချမ်းတဲ့ချမ်းသာတော့မရဘူးဒီတော့ကာမဂုဏ်ချမ်းသာတဲ့အစာပေါင်းမြတ်စွာသာတဲ့ချမ်းသာမှုလိုတဲ့ပုဂ္ဂိုလ်ဟာတတ်နိုင်လို့မကင်းစကောင်းနဲ့ကာမဂုဏ်မှာတော့မကင်းစကောင်းလို့ထားပါတော့ကင်းစကောင်းပြီဆိုလို့ရှိရင်ချို့ကြမှုပဲရှိတော့တာပါပဲချို့ကြနိုင်လေးကောင်းနေပါပဲNow this is true especially for monks and yogis. They should be content with whatever they have or are given. Contentment is good, satisfaction is good. This is santoti. It's a noble thing, a good thing. If one is not satisfied or never content with with anything one is given, then there will be always wanting, and there will be no end to it. Leaving the mind uncontrolled as regards the five causes of sensual pleasures, there will be more and more wants. And of course, from ordinary wanting to more and more, much more desires, greed, and so on. And if we expand on this subject, there's much to talk about.
For those who are not free from this kilesa karma, subjective defilements, they become servant to Tanna, as is given in the expression, Uno logo adalido Tanna daso. For logo means all beings. All beings are wanting and wanting, there is no end to their want, and however much their want is fulfilled, there is no end to it, so that they become Tanna daso, servant of Tanna or craving. So that one becomes intoxicated with five causes of sensual pleasures, leading to deadly pleasures or fatal happiness. One should practice restraint, especially as regards those sense objects which do not belong to oneself, or even if the sense object belongs to oneself, one should be able to practice restraint, not to leave the mind uncontrolled and indulge oneself. So then only you'll be able to realize peace and happiness which excels manifold